မဗီဒီယိုကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာညချမ်းလေးပါအခုလိုညချမ်းချိန်ခါတိုင်းမှာပရိသတ်တွေအတွက်အဆောက်လေးတွေကိုဖတ်ပြတင်ဆက်ပေးနေတဲ့ podcast by ဖြူစုဆိုတဲ့အစီအစဉ်လေးရဲ့တင်ဆက်မှုအချိန်ကြောက်လာပါပြီဒီကနေ့မှာဖြူစုဖတ်ပြပေးသွားချင်တာကတော့ဆိုင်ရီဆီယာမအနနိုင်စနေဘာသာပြန်ရေးတာတာတဲ့ပျော်ရွှင်ဖို့ဒီလောက်မခက်ခဲပါစေနဲ့ဆိုတဲ့အဆောက်လေးတွေကအကြောင်းအရာလေးတွေပဲဖြစ်ပါတယ်ဒီနေ့မှာဖပြပေးခြင်းတဲ့ခေါင်းစဉ်လေးကတော့မဆက်သွဲပေမဲ့မမေ့ပါတဲ့တခါကကုတ်ကိုတယောက်ယောက်ကပြောဘူးတယ်မတွေ့တာကြာပြီဖြစ်တဲ့လူနှစ်ယောက်ဟာဖွေဖက်ဖို့တောင်အတော့အတန်အာယူရတယ်တဲ့နှစ်ကာလကြာလာပြီဖြစ်တဲ့လွမ်းဆွတ်ပူဆွေးမှုကိုရှုံစားတဲ့အတွက်ကြောင့်လားမတွေ့ရကြပြီဖြစ်တဲ့ဝမ်းနဲ့နောင်တကိုဖာထေးချင်ခဲ့လို့လားပဲသစ်ဖုံးထဲမှာဒီလိုလူတယောက်ရှိလားသူ့တပ်ပုံကိုသင်တင်ထားသေးတယ်သူ့နံပါတ်ကိုသင်မဖြတ်သေးဘူးဒါပေမဲ့သူ့နဲ့သင်နဲ့တိတ်မတွေ့ဖြစ်ဘူးတစ်နှစ်မှစကားပဏ္ဏခွန်မားတော့မပြောဖြစ်ခဲ့တော့တာဘဝကိုပြားပန့်ခတ်လှုပ်ရှားနေရတယ်အလောက်ကစိတ်ဖိစီးမှုများတယ်သာပဲတင်တို့အချင်းချင်းကိုဘယူဆိုင်အလေးထားမှုတွေလျှော့နေသွားစေခဲ့တယ်။အချိန်တော်တော်များများမှာတင်တို့ခြားကတန်ရုံးစင်အယောင်လျှော့သွားပြီလို့သင်ထင်ခဲ့တယ်။ခြားပေမဲ့သူ့တည်တင်ကြရင်သင်စိတ်လှုပ်ရှားလာတတ်တယ်။သူအစင်မပြေတာသိရင်သင်စိတ်မကောင်းဖြစ်တယ်။တကယ်တော့သူနဲ့ပတ်သက်တဲ့ကိစ္စသေးသေးတချို့ကိုတော့သင်မှတ်မိနေတော့မှသူပါကြိုက်တယ်။အရင်ကသူရှိခဲ့တဲ့သူ့အမှုအကျင့်တိတိလေးတွေအားစသင်သိနေခဲ့တယ်။မဆက်သွယ်တိုင်းမေ့သွားတာမဟုတ်ပါဘူး။ရှေ့ဆရာမဲနေတွေမှာသူ့ကိုမနှောက်ယှက်ဖို့သင်ရွေးချယ်ခဲ့လို့ပါ။တန်ရုံးစင်တစ်မျိုးကမဆက်ဖျားမှာအမြဲမချိတ်ထားလဲရှင်ထဲမှာအမြဲတင်ထားတတ်ပါရဲ့။တချို့ကတွေးဆမှာပဲအရင်ကတည်းကရှင်နေဖို့သူတယောက်လိုမျိုးခံစားရတယ်။ချို့ကြတော့မတွေ့ရတာကြာခဲ့ပေမဲ့အချင်းချင်းမေ့သွားတဲ့ဆိုတာမျိုးမရှိခဲ့ဘူးချို့ကတော့ပြောတယ်ဘလောက်ခိုင်မြဲတဲ့တန်ရုံးစင်ပဲဖြစ်ဖြစ်မတွေ့မဆက်သွယ်ရကြရင်တစ်ချိန်ချိန်မှာတော့ပျောက်ပြတ်သွားတာပဲတဲ့စစ်မှန်တဲ့တန်ရုံးစင်ကအချင်းရဲ့တိုက်စားမှုကိုခံနိုင်တယ်လို့တော့ကိုထင်တယ်တချို့ကတွေ့သည်ဖြစ်စေမတွေ့သည်ဖြစ်စေလွမ်းဆက်နေတပီဆက်သွယ်သည်ဖြစ်စေမဆက်သွယ်သည်ဖြစ်စေမိသွားမှာမဟုတ်ပါဘူးဟုတ်ကဲ့ပါအဲ့တော့ဒီကနေ့အစီအစဉ်ကနေပြီးတော့ပျော်ရွှင်ဖို့တလောက်မခက်ခဲပါစေနဲ့ဆိုရယ်စာအုပ်လေးတဲကမဆက်သွယ်ပြီးမဲ့မမေ့ပါဆိုရယ်ကောင်းစင်လေးကိုဖတ်ပြပေးခဲ့တာဖြစ်ပါတယ်နောက်ထပ်ဖတ်ပြပေးချင်တာကတော့တကယ်လွမ်းဆက်တဲ့အခါတဲ့တကယ်လို့တနေ့နေ့မှာကိုအရန်လွမ်းနေတဲ့လူတယောက်ကိုတွေ့ရင်တင်သူ့ကိုဘာပြောချင်လဲတချို့ကဒီလိုဖြေတယ်တနေ့မှာ365ရက်ရှိတယ်နိုင်ရဲ့အဲ့ဒီနေ့ရက်တိုင်းမှာမြင်တွေ့သမျှကြားသမျှတွေ့တော့သမျှအရာအလုံးနှင်းကိုပြောပြချင်တယ်ဒါပေမဲ့အချင်းရအကန့်အသတ်ရှိတော့ဒီစကားတွေကိုတသက်လုံးပြောလဲကုန်မှာမဟုတ်ဘူးအဲ့တော့လူရင်းတူရှင်ပဲပြောမယ်နင်းကငါလွမ်းနေလူတယောက်ကိုလွမ်းတဲ့အခါအချင်းကနှိမ့်လိုက်တာလို့ခံစားရတယ်အလုတ်သွားရလမ်းမှာသူ့ကိုလွမ်းမိတတ်တယ်ထမင်းစားချိန်မှာသူ့ကိုလွမ်းမိတတ်တယ်တစ်ခါတလေမြင်းချဖြတ်ကူးချင်းဖြတ်စင်စင်တူတဲ့အရေးတစ်ခုကိုမြင်တာနဲ့တင်လန်းခေါ်လိုက်မိခြင်းနဲ့လူတချို့ကကုတ်အနားမှာမရှိပေမဲ့ရှင်ထဲမှာရှိနေမြင်တွေ့ခြင်းပေမဲ့မမြင်ရမေးပြစ်ခြင်းပေမဲ့မေးမရဖြစ်တယ်။တတိယလွမ်းဆွတ်တာနဲ့ပတ်သက်ပြီးလူအများကနေ့လည်နေ့ကင်းမှဘာမှမခံစားရပေမဲ့ညရောက်လာတာနဲ့လွမ်းဆွတ်ခြင်းကယုံထလာတော့တယ်။အုံနောက်ထဲမှာဥတီရမဲ့အဲ့လူကိုပဲတတိယနေတော့တယ်။တတိယလွမ်းဆွတ်ခြင်းကသချင်းတစ်ပုံကြောင့်နိုးထလာတာလဲဖြစ်ကောင်းဖြစ်မယ်။တငယ်ချင်းစီကနေမတော်တဆသူ့နာမည်ကိုကြားလိုက်လို့လည်းဖြစ်ကောင်းဖြစ်မယ်။ဟာအကြောင်းပြချက်မှမရှိပဲလွမ်းဆွတ်မိတာလည်းဖြစ်ကောင်းဖြစ်မယ်ကိုကိုကိုအလုရှုံအောင်နေလိုက်ရင်
ตุกตติยาบ่อาจารย์ไม่ရှိတော့ဘူးလို့လဲထင်ကြပါလိမ့်မယ်ဒါပေမဲ့တတိယလွန်စချင်းဆိုတဲ့အရာကအရက်ကိုတချင်းလို့ဆိုတဲ့ညကိုကြော်ဖြတ်နိုင်ခဲ့ရင်တော့လူမရှိသူမရှိလူသူကင်းမဲ့တဲ့လမ်းကိုကြော်ဖြတ်နိုင်မှာမဟုတ်ပါဘူးတချို့အချိန်တချို့အချိန်နေမှာသူ့ကိုအတင်တတိယမိလွန်မိနေတတ်တုံးမတွေ့ရကြပြီတတိယလိုက်တာလို့သူ့ကိုတင်ပြောပြချင်နေခဲ့တာဒီကနေ့ရဲ့ podcast by ပြူစုဆိုတဲ့အစီအစဉ်လေးမှာဖတ်ပြပေးခဲ့တာကတော့စာရေးဆရာမနန်းနိုင်စနေဘာသာပြန်ရေးသားထားတဲ့ပျော်ရွှင်ဖို့ဒီလောက်မခက်ခဲပါစေနဲ့ဆိုတဲ့စာအုပ်လေးတဲကကောင်းဆောင်လေးနှစ်ခုကိုဖတ်ပြပေးခဲ့တာပါမဆက်သွယ်ပေမဲ့မမေ့ပါဆိုတဲ့ကောင်းဆောင်လေးနဲ့တကယ်လွန်ဆက်တဲ့အခါဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျမတို့ဒီတစ်ခါလေးမှာဆိုလို့ရှိရင်အနီးအနားမှာမရှိတဲ့သူကိုမတွေ့ရမမြင်ရပေမဲ့လေတတိယလွန်ဆက်နေကြတဲ့အခိုက်အတန့်တွေရှိပါတယ်ဒီကနေ့လေးရဲ့အစီအစဉ်လေးကနေပြီးတော့ကိုယ့်ရဲ့မတွေ့ရကြတဲ့တစုံတယောက်ကိုပြောချင်တဲ့အကြောင်းအရာလေးတွေသိစေချင်တဲ့အကြောင်းအရာလေးရှိရဆုံးလို့ရှင်ရလဲကွန်မန့်မှာရှင်းသွားလို့ရပါတယ်ပရိသတ်များအားလုံးပဲအိမ်မက်လာလာမှတ်ကြပါစေ Good night ပါရှင်